ချိန်တကောင်ညရဲ့လာတချမ်းထဲကပန်းကလေးလို့ကြွေကြခဲ့တဲ့ကျဲပွင့်လေးတွေပဲရောက်သွားလဲမေထားကြတာလားလီမေမသွားကြပါနဲ့နော်တို့ပြည်သူတွေညီရလားဟဲ့ညီတယ်ဟဲ့လို့အော်ပြီးပြောတဲ့ချဲစင်လေးကိုတတိရတယ်တာမယာတော်ဘူးနောက်ဆုံးနေ့နဲ့သူပြောသွားတဲ့ဝေယံထွန်းရေညီလေးရေငါသားလေးတည်သွားရတဲ့ရှောက်ကြတဲ့အမဲအော်ပြီးတော့ငူသာသနာအဖေကြီးဦးလေးကြီးရေပင်စမှုတွေမကုန်နိုင်ပါဘူးစေးကြည့်လိုက်တာဒီမိုကရေစီတွေ့တဲ့ဒီနဲ့ပြီးစသွားတဲ့သူရဲ့ကောင်းနေအမေပြန်လာမှအမြဝိတ်မယ်နော်မမေ့ချင်အတိတ်ကိုတွေ့ချင်လို့ရေ